အားလုံးပဲမင်္ဂလာပါ Click of Open Lecture Series ကနေပြန်လည်ကြိုဆိုပါရစေဆရာကတော့ဆရာသိမ်းထိုင်ပါဒီနေ့ Python Programming Essentials Lecture မှာဆရာပေးမယ့်ခေါင်းစဉ်ကတော့ Set Method ပေါ့ကျန်တဲ့ခေါင်းစဉ်တွေကလည်းအားလုံးလိုက်ကြည့်ခဲ့ပြီးတော့ကျွန်တော်ကိုယုံကြည်မှုနဲ့တကယ်နားလည်ပြီလို့ဆရာတို့ယူဆတယ်နောက်ခုနေ့ကကျောင်းသူတယောက်ဖြစ်တဲ့ Zoe နဲ့ဆွေးနွေးတာကိုလည်းကြည့်ပြီးတော့အားလုံးလည်းပို့ပြီးတော့ real life example တွေမှာဘယ်လိုသုံးလဲဆိုတာကိုဆရာတို့ကမြင်မယ်လို့ယူဆတယ်ပေါ့ဆရာတို့ရဲ့ဒီနေ့ဗီဒီယိုမကြည့်ခင်မင်းတို့မှာ brilliant ဖြစ်တဲ့ ideas တွေလက်တွေ့အသုံးတွေကိုအခုလိုမျိုး share လုပ်ချင်ဒါမှမဟုတ်ဗီဒီယိုတွေမှာ guest နဲ့ပါဝင်ခြင်းအားလုံးကိုပါဝင်ဖို့ဆရာတို့ကဖိတ်ခေါ်တယ်အခုကတော့ဆရာတို့ကဗီဒီယိုဒီနေ့ဗီဒီယိုတန်းပြီးတော့ကြည့်လိုက်အားလုံးဒီနေ့မှာတော့ဆရာတို့ကဘာကြည့်မလဲဆိုရင် set နဲ့ပတ်သက်တဲ့ methods တွေကြည့်မယ်ဟိုရင်တော့ဆရာတို့ list methods တွေကြည့်ခဲ့တယ် list ကို unpack ဘယ်လိုလုပ်တယ်လဲ dictionary ကို unpack ဘယ်လိုလုပ်တယ်လဲကြည့်ပြီးပေါ့အဲ့တော့ဒီ data structure တွေမှာကြည့်ဖို့ကြံခဲ့တဲ့ method ကအခု set methods ပဲပေါ့အားကြောင့်မလို့ဒီနေ့မှာတော့ဆရာတို့က set method ကိုတန်းပြီးတော့ကြည့်လိုက်အောင်အားလုံးဒီ set ကတော့အားလုံးသိရတဲ့အတိုင်း set ဒီအစုအဝေးလိုက်လုပ်တယ်ဘယ်လိုမျိုးဟောပါပေါ့list လိုမျိုး element ကို index လုပ်လို့မရဘူးနောက်ပြီးရင် order repeat ဖြစ်လို့မရဘူးduplicate ပဲလို့မရဘူးအဲ့ဒါတွေကိုမင်းတို့ကြည့်ခဲ့ပြီးသားပေါ့set ကိုလည်း update လုပ်ချင်ရင်ဆရာတို့ကသူ့ကို update method နဲ့ update လုပ်တယ်ပေါ့အဲ့ဒါလည်းကြည့်ခဲ့ပြီးသားပဲဒီနေ့မှာအဲ့ထဲက method အရေးကြီးတဲ့တချို့လည်းပြန်ကြည့်မယ်မကြည့်ရသေးတဲ့နမူနာတွေလည်းကြည့်အောင်အဓိကတော့မင်းတို့ဘာလို့သိရမလဲဆို set ဒီလှုပ်ဆောင်မှုကိုအစုအဝေးလိုက်မင်းတို့သင်ချာမှာတော့သင်ခဲ့တယ်အစုလိုက်လှုပ်ဆောင်တယ်လိုက်အစုလိုက်ပေါင်းတယ်အစုလိုက်နှုတ်တယ်အဲ့ဒါမျိုးတွေပေါ့နော် intersection ရှာတယ်အဲ့ဒါမျိုးတွေအတွက် set ကိုသုံးတာပေါ့ဟုတ်တယ်နော်အဲ့တော့အဲ့ဒါကိုဒီနေ့တန်းကြည့်အောင်အဲ့တော့ပထမဆုံးကတော့ဆရာတို့မှာခု12ခုရှိတယ် SD 13 minus 5 7 times ဆိုတဲ့ဘယ်လိုလဲဆိုတော့ဆရာ integer တွေပဲပေါ့ integer 12ခုရှိတယ် 13 minus 5 7 times အဲ့ဒါပြီးနောက်ထပ် set နောက်တစ်ခု S2 ရှိတယ်အဲ့ဒါကလည်း integer တွေပဲ083 tan 122ဆိုပြီးတော့ set နှစ်ခု S နဲ့ S2 နဲ့ရှိတယ်ရနော်အဲ့ဒါဆိုရင်အဲ့ set နှစ်ခုကိုဆရာတို့က join နေရင်ပေါင်းနေရင်ဘာလုပ်မလဲဆိုတော့ပေါင်းခြင်းနဲ့ set ပေါ့ဒီမှာ S ထဲကိုပေါင်းထည့်မယ်ပြီးရနဲ့ .update method ကိုသုံးမယ်ပြီးရနဲ့ S2 ကို S နဲ့ပေါင်းဒါဆို s.update of S2 လို့ရေးလိုက်ရတယ်အဲဒါဒီမှာ print ထုတ်ကြည့်ရင်ဆရာတို့က S ဒီအားလုံးမင်းတို့မှာတွေ့ရတိုင်းပဲစောစောဟိုမှာ13 minus 5 7 10ရှိရယ်အဲဒါ S2 က083 tan 122ဆိုတော့ set ဒီတို့နှစ်ခုပေါင်းလိုက်တဲ့အချိန်မှာဆရာတို့ဘာရလဲဆိုတော့01378 tan 22 minus 5ဘာလို့လဲဆိုတော့ set ဒီ duplicate မရဘူးအဲတော့ same elements တွေပါခဲ့ဒီမှာဆိုရင်3ရယ်10ရယ်1ရယ် element သုံးခုတူနေနော်3 tan 1ဟိုကောက်ပါလဲ1 3 10အဲ့လိုမျိုး element တူခဲ့ရင်နော်အဲ့ဒါဆရာတို့ဒီမှာတစ်ချက်ကြည့်လိုက်ရင်set S10 မှာရှိတယ်1 3ရယ်ဒီမှာရှိတဲ့10ရယ်ဒီမှာ3 tan 1နဲ့တူတူပဲအဲ့လိုတူခဲ့လို့ရှိရင် set ဒီ duplicate မရတဲ့အတွက်တစ်ခါပဲယူမယ်အဲဒါဆိုရင် update လုပ်တဲ့အချိန်မှာဒီမှာဆိုဘယ်သူ့ကိုပဲ update လုပ်တော့မလဲ0822ကိုထည့်ပြီး update လုပ်အဲဒါကြောင့်ဒီမှာ0822ပါလာအဲ့မှာဆရာတို့တခုဒီထားမှာ set ဒီ order ကိုမိမိချက်တယ်လို့စီလို့မရဘူးသူ့ဘာသူပဲ order လုပ်တယ် order မရဘူး duplicate မရဘူးအဲဒါကြောင့်မလို့ set S2 ကို S1 ထဲမှာထည့်ပြီး update လုပ်တဲ့အချိန်မှာမင်းတို့ကဘာတွေ့ရလဲဆိုတော့ကြတော့အခုဒီမှာမြင်ရတဲ့အတိုင်းပဲဆရာတို့duplicate element တွေထုတ်လိုက်တယ် order လည်းသူ့ဘာသူပြန်စီတယ်အဲကြောင့်အဖြစ်ရပါပဲရမယ်13 minus 5 7 10ရဲ့0822ရဲ့ order ဒီစောစောဆရာတို့ပြောတဲ့အတိုင်းပဲသူ့ရဲ့အစီအစဉ်နဲ့ပဲသူက order ကိုလုပ်မှာပေါ့အဲ့ဒါဒီ update ဟုတ်ပြီနော်အဲ့တော့ set တစ်ခုထဲမှာတခြား set တစ်ခုကို join ရင် update method သုံးမယ် order သူ့ဘာသူစီးလိမ့်မယ်နောက် duplicate ဖြစ်ရင်ဖယ်သွားလိမ့်မယ်ရနော်အဲ့ဒါပြီး union ကတော့ရှင်းပါတယ် set ဒီမှာဆို set S နဲ့ S2 နဲ့ကို union လုပ်မယ်ဆိုပါတော့ union လုပ်ရင်ထူးထူးကောင်းမယ်မင်းတို့သင်ချမှာခဲ့သင်ခဲ့ပြီးသား set ကို union လုပ်ရင် same elements တွေကတစ်ချိန်ပဲယူတယ်ရနော်အားကြောင့်မလို့ set S နဲ့ S2 ကို union လုပ်ရင်ဆရာတို့ကြည့်အောင်ဖြေပါရမလဲဆိုရင်တစ်ချိန်ပဲယူတဲ့အတွက်ဘာပဲရမလဲ0137နဲ့8 tan 22 minus 5ပဲရမှာတူတဲ့ element တွေဖြစ်တဲ့13 tan ဒီနှစ်ခါပြန်ပြီးတော့မပါဘူးအဲ့တော့ union လုပ်ရင်လည်းအဲ့တိုင်းပဲဆရာတို့ရအောင်နော်အဲ့12ခုကို union နဲ့ပေါင်းလို့ရတယ် update နဲ့ပေါင်းလို့ရတယ်အဲ့ဒါပြီး intersections အဲ့ဒါတော့သင်ချာမှာခဲ့တော့မင်းတို့အားလုံး10တန်းပါခဲ့ရော
တင်ချာကိုကြည့်ပြီးသားပေါ့set နှစ်ခုကိုသူတို့ထပ်နေတဲ့နေရာကိုလိုချင်ထပ်နေတဲ့နေရာသည်ဆရာတို့ဒီပုံမှာပြပါဆိုရင်ထပ်နေတဲ့နေရာသည်ဘယ်နေရာလဲဆိုတော့ဒီနေရာပေါ့set နှစ်ခုထပ်နေဒါ intersection ပဲဒါတော့တင်ချာလို့ရရင်တော့ s intersection s2 လို့ဆရာတို့ရှင်းဒါနော်အဲset နှစ်ခုထပ်နေတဲ့နေရာသည်အဲ့ဒါလိုချင်ရင် Python မှာဘာလုပ်မလဲဆိုတော့မင်းပထမဆုံး intersection လုပ်ချင်တဲ့ set s နဲ့နောက်ထပ် s2 နဲ့ကို dot intersection method ကိုသုံးမယ်အဲ့တော့ s dot intersection of s2 ဆိုရင်က s4 ရမယ်အဲ့တော့ run ကြည့်အောင်intersection ဆိုရှင်းပါတယ်ဗါလေတူတဲ့ element ပဲထုတ်မယ်နှစ်ဖက်လုံးမှာပါတယ်အဲ့ဒါဒီဆိုတော့ s နဲ့ s2 ဒီဆရာတို့အကြည့်ခဲ့ပြီးသားဘူးလေ1 3 10ဒီတူတာပေါ့ဒါနော်အဲ့ဆို print ထုတ်လိုက်ရင်ဆရာရဲ့ s4 ဒီဘာရမလဲဆိုရင် oh no s4 ဒီ s4 print ရမှာနော်ကြည့်အောင် s4 print ရင် we are getting 013 8 10 22ဘာဖြစ်လို့လဲဆို s ဒီထားအောင်နော်အဲ့ဒါဘာကြောင့်လဲဆိုဆရာတို့ s ဒီs.update s2 လုပ်လိုက်တာဖြစ်တဲ့အတွက် update လုပ်ပြီးသားဖြစ်တဲ့အတွက်ဟောဖြစ်တော့တာပေါ့ဆရာတို့တကယ်တမ်းတော့ဒီကောင်ကိုဆရာတို့ဒီနေရာမှာတော့မင်းတို့လားလဲအောင်ဆရာတို့ s1 ဆိုပြီးတော့ပွားတော့လိုက်မယ်ဟုတ်ပြီနော် s1 တခုပွားမယ် s ကဘာလို့ update လုပ်လိုက်ပြီး change သွားပြီဆရာတို့ changes မလုပ်ချင်ဘူးအဲ့ဒါဆိုပါလဲ s1 dot intersection s2 အဲ့ဒါ s1 နဲ့ s2 နဲ့ intersection လုပ်ရင်ဒါကိုထပ်မှားရင်ဆရာဒီကောင်ကို s2 ကိုပဲဆရာတို့ပူးပြီးတော့စောစောကဆက်နေမတူအောင် s1 ဆိုပြီးတော့ပူးလိုက်အဲ့ဒါဆရာ s နဲ့ s1 ကို intersection လုပ်မယ်ဆိုရင်sorry s နဲ့ s1 နဲ့ sorry I was still wrong sorry confusion ဖြစ်နေနော် s ကို s1 နဲ့ပွားလိုက်မယ်အဲ့ s1 နဲ့ s2 နဲ့ intersection လုပ်မယ်အားကြောင့်ဒီမှာ s1 dot intersection s2 အဲ့ဒီပုံဒီမှာရှိတဲ့တန်ဖိုးတွေကြည့်လိုက်ရင်ကိုမင်းတို့သိတယ်ဒါနော် s1 နဲ့ s2 နဲ့ intersection လုပ်ရင်ဘယ်လိုပဲကြံမလဲတူတဲ့ element ပဲကြံလို့ဆို1 3 10ပဲကြံလို့ဘာလို့သူတို့မှာတူတာဆိုလို့1 3 10ပဲရှိအဲ့တော့ဒီကောင်ပြန်လိုက်ရင်ဆရာ s4 ဒီ intersection ဒီပါရမလဲ1 10 3ရ order ဒီသူတက်တယ်လို့စီမှာနော်ဆရာတို့စီလို့မရအောင်ဆက်ကသူ့ဘာသူ order ပြန်စီလိုက်ဒါနော်အဲ့ဒါဒီ intersection ပေါ့အဲ့ဒါ difference ကိုကြည့်အောင် difference ကကြတော့union ဆိုဒီနှစ်ခုလုံးအရောပေါ့အဲ့ဒါမှ intersection union လုပ်တဲ့အချိန်မှာထပ်နေတဲ့ကောင်တွေကိုတစ်ချိန်ပဲယူမယ်ဒါဆက်ရတင်ချသည်ဝီကလို့ intersection ကတော့ရှင်းတယ်ပါလေဒီအစိမ်းရောက်မှယူဒါပြီးတော့ s1 dot different s2 လို့ကြည့်အောင်အဲ့ဒါဆိုဥပမာပေါ့ဆရာတို့မှာဒီမှာ s1 ရှိရယ် s1 နဲ့ s2 ကို difference လုပ်မယ်ဆိုဘာရမလဲဆိုတော့ s1 နဲ့ကနေ s2 ကို difference လုပ်ရင်မင်းတို့ဆက်ရဒီပုံမှာပဲကြည့်လိုက်လို့ရတယ် difference လုပ်လိုက်ရင်တော့ထပ်တဲ့ကောင်တွေကိုခြံခဲ့မှာ s1 နဲ့ s2 ကိုနှုတ်တော့ s1 နဲ့ s2 ထပ်တာဒီအခုအစိမ်းရောင်ထပ်နေတယ်အဲ့ဒါကဘယ်လိုပဲကြံတော့မလဲဆိုတော့ဒီဘက်က s ထဲမှာမထက်တဲ့ element မကြံဘူးရနော်အဲ့လိုရေးခြင်း s1 dot difference s2 နဲ့ရေးမယ် method ဒီ difference method ဖြစ်တယ်ဒါဒီကောင် run ကြည့်ရင် so you will get -5 7ဘာဖြစ်လို့လဲ s1 ထဲမှာဆရာတို့ရှိတာဒီ1 3 -5 7 10 s2 ထဲမှာရှိရသည်0 8 3 10 1 22အဲ့ဒါဆိုထပ်တဲ့ကောင်တွေက3ရယ်10ရယ်1ရယ်ဆိုတော့သူ့ကိုထပ်တဲ့ကောင်တွေနှုတ်လိုက်တဲ့အချိန်မှာ s1 ထဲမှာဘယ်သူပဲကြံခဲ့လဲ -5 နဲ့ 7ပဲကြံအဲ့ဒါဒီထားမယ်နော် s1 dot different s2 နဲ့ s2 dot different s1 နဲ့မတူဘူးဒါရှင်းပါတယ်ပုံရလဲ s1 နဲ့ s2 ကိုနှုတ်တဲ့အချိန်မှာဒီ intersection ဖြစ်တာကိုပယ်ပြီး s1 ပဲချမ်းမှာကြံတဲ့ကောင်တွေပဲထိုနည်း၎င်းပဲ s2 ရဲ့ကနေ s1 ကို difference လုပ်ရင်ဆရာတော်ဘာဖြစ်မလဲ intersection လုပ်တာကိုဖယ်ပြီးတော့ s2 ဘက်မှာကြံတဲ့အခုအနီရောင်နဲ့ခြေထားတာကိုပဲဆရာတော်ရဟုတ်နော် we can try it အောက်မှာဆရာတော်က s2 dot difference s1 ကိုဆရာတော်ကဘယ်သူထဲမှာပေးလိုက်မလဲဆိုရင် s6 ထဲမှာပေးမယ်ပေးပြီးတော့ s6 ကို print ထုတ်ကြည့် alright အဲ့ဒါဆရာတော်ဘာရလဲ0 8 0822ပဲကြံဘာလို့လို့သူတို့ထပ်တာဒီ3 10 1ကအတူတူပဲအဲ့ဒါဘယ်သူပဲကြံလဲ0822ပဲကြံဟုတ်ပြီနော်အဲ့ဒါဒီ set နဲ့ပတ်သက်တဲ့ method တွေပေါ့အဲ့တော့ဆရာတို့ update ဒီရောတာထပ်ရင်တစ်ချိန်ပဲယူမယ် union တွေလည်း12ခုရောတာထပ်ရင်တစ်ချိန်ပဲယူမယ်နောက် intersection ဒီသူတို့နှစ်ခုထဲမှာ same element common elements ကိုပဲယူတာs1 dot intersection s2 နဲ့ s2 dot intersection s1 ဒီအတူတူပဲအဲ့ဒါလည်းသင်္ချာသီဝီရကို obvious ဖြစ်ပါတယ်
ဒါပြီးတော့ဆရာတို့နောက်တစ်ခုက difference ကြတော့တူတဲ့ element ကိုဖယ်ပြီးတော့ဘယ်ထဲကဘယ်သူ့ကိုနှုတ်တယ်လဲပေါ့မူတည်အခုဆို S1 နဲ့ S2 ကိုနှုတ်ရင်တူတဲ့ element ဖယ်ပြီးတော့ S1 ထဲမှာကျန်တဲ့ကောင်အပြာရောင်ကိုထုတ်ပေးမယ်အဲ့လို S2.difference S1 ဆိုရင် S2 ထဲကနေပြီးတော့သူတို့နှစ်ခုထပ်တဲ့ intersection ကိုနှုတ်ပြီးတော့ကျန်တဲ့ကောင်ဆိုအနီရောင်ပဲထုတ်ပေးမယ်အဲ့ဒါဒီပုံမှန်မင်းတို့ mathematics မှာလည်းလုပ်တဲ့ set operation တွေဖြစ်တယ်ဒါအဲ့တော့ဒီကြမယ်နော် set ဒီ element တစ်ခုချင်းမကင်ဘူးအစုဝေးတစ်ခုလုံးကိုလို့ဆောင်နေတဲ့ operation တွေကိုလုပ်တာဒီ set ပဲပေါ့ဒါအဲ့ဒါကြောင့်အဲ့လိုမျိုးအစုဝေးလိုက်လုပ်ဖို့လိုပြီဆိုတာနဲ့မင်းတို့ဘာလို့သုံးလဲ set ကိုသုံးခဲ့မယ်ဟုတ်နော်အဲ့ဒါကိုတေချာတွေးမယ်ဘာလို့လက်တွေ့မှာကိုလုပ်ချင်တာဒီအစုဝေးလိုက်လုပ်ချင်တာလားတစ်ခုချင်းလိုက်လုပ်ချင်တာတစ်ခုချင်းလိုက်လုပ်ချင် set dictionary list တို့ dictionary တို့ကိုသုံးလို့ရတယ်နော်ဒါပေမဲ့အဲ့လိုမဟုတ်ဘဲနဲ့တစ်ခုချင်းမဟုတ်ဘဲနဲ့အစုဝေးလိုက် operation တွေပေါင်းတယ်တစ်စုလုံးပေါင်းမယ်တစ်စုလုံးနှုတ်မယ်အဲ့ဒါကြီးလုပ်ချင်ဘာလုပ်မလဲ set ကိုသုံးမယ်အဲ့လိုကိုကတွေးရမှာလက်တွေ့မှာတကယ်ကိုရှင်းနေတဲ့ပုံစံကိုဘယ်သူ့ကိုသုံးပြီးရှင်းရမလဲဆိုတာကိုနားလည်မယ်ကွန်ပျူတာ programming မှာဆရာတော်ခဏပြောရနော် syntax ရဲ့အတွေးရပဲရေးကြည့်တယ်ရနော် syntax ကမင်းကြိုက်တဲ့နေရာမှာသွားလေ့လာလို့ရတယ်အတွေးကကိုယ့်ဘာသာကိုတေချာတွေးပြီးတော့လေ့လာထားမှသုံးနိုင်ရနော်အဲ့ဒီနောက်တစ်ခုကြည့်အောင် set ထဲမှာ element တစ်ခုရောထည့်ခြင်း .add နဲ့သုံးမယ်ဒါနော်အဲ့တော့ s2.add 20အဲ့ဒါဆိုဒီကောင် run ကြည့်အောင် run ကြည့်မယ်ဆိုလို့ရှိရင်ဒီမှာ s2 ဒီအစတော့ဘယ်ထိပဲရှိရလဲဆိုလို့ရှိရင်013 22 8 time ရှိရအောင်အခုဒီမှာဘယ်သူပါလာရလဲ20ဆိုပါလာဒီထားမှာနော် set the list လို့မဟုတ် list မှာ append လုပ်ရင်နောက်ဆုံးမှထည့်တယ် set the အခုဆိုရင်20ဆိုတဲ့ integer တစ်ခုကိုအဲ့ထဲကို add လုပ်လိုက်ရင်သူကဘယ်နေရာတော့ထည့်မယ်ဆိုတော့ဆရာတို့မှာ control မရှိဘာလို့လဲ order သူ့ဘာသူပဲ C ရနော်ဆရာတို့လုပ်လို့မရဘူးဒီမှာသူ့တမိုးကြည့် S2 ထဲမှာအစတော့20မပါဘူးရနော်အဲ့ဒါကို20 add လုပ်လိုက်တဲ့အချိန်မှာဒီမှာ20လာပြီ again order ကဆရာတို့ control လုပ်လို့မရဘူးအဲ့တော့ထုတ်ချင်ရင် remove နဲ့ထုတ်မယ်အဲ့ဒါလောလောဆယ်ဒီမှာ S2 ဒီထားရှိရအောင်အဲ့ထဲကနေ0ကိုထုတ်မယ်ရနော်အဲ့တော့ S2.remove of 0အဲ့ဒါ0ထွက်သွားမယ်ထွက်သွားပြီးတော့တွေ့နော် S2 ဒီ13 20 22 8 10ရနော်0ထွက်သွားပြီအဲ့တော့ list မှာတုန်းကလို့ပဲ remove method ဒီထုတ်လို့ပဲရတယ်။အဲ့ဒါကိုတခြားထုတ်လိုက်တဲ့တမို့ပြန်ပြီးတော့တင်ထားလို့မရ။အဲ့တော့ထုတ်တာကို discard နဲ့လည်းထုတ်လို့ရတယ်။ s2.discard 3ဒီခါကျ3ကိုထုတ်ကြည့်အောင်။အဲ့ဒါကို run လိုက်လို့ရှိရင်ဆရာတို့ဘာရအောင်လဲ။ဒီမှာ3ထွက်သွားပြီ။ဒီဘက်ကျန်တော့လဲ1 20 22 8 10ဆိုပြီးတော့ကျန်တယ်။ဟုတ်ပြီနော်။အဲ့ဒါဒီထုတ်တာပေါ့။နောက်မင်းတို့ list မှာတော့မမိလားမသိ pop နဲ့ထုတ်ရင်ဘာဖြစ်လဲ။သူဒီနောက် index မရေးခဲ့ရင်နောက်ဆုံး element ထွက်ပြီးအဲ့ဒါကိုတခြား variable မှာတင်လို့ရတယ်အဲ့တော့အဲ့ဒါဒီ set မှာလည်းလုပ်လို့ရတယ်ဒါပေမဲ့ဒီထားမယ်နော် set မှာရှိရဲ့ pop ဒီနောက်ဆုံး element တော့မဟုတ်ဘူးအဲ့ဒါဒီမှာကြည့်အောင်ခု set s ထဲကနေပြီးတော့ဆရာတော်ကpop လုပ်လိုက်အဲ့ဒါလောလောဆယ် s မှာရှိနေလေတစ်ချက်ကြည့်ရင် s ဒီ -5 0 1 3 5 3 7 8 10 22အဲ့သူ့ကိုs.pop လုပ်လိုက်ပြီးတော့ pop လုပ်ပြီးထွက်သွားတဲ့တန်ဖိုး a ထဲမှာတင်လိုက်မယ်အဲ့တော့ a ရော s ကို print ထုတ်ထားတယ်အဲ့ဒါမျိုးဘယ်သူတွေ့ရလဲ0ထွက်သွားတယ်တွေ့ရနော် s ထဲကနေ0ထွက်သွားတယ်နောက်ပြီး s ရဲ့ဒီမှာ print ထုတ်လိုက်တဲ့အစီအစဉ်အသစ်ပေါ့ဒါနော်1 3 7 8 10 22 -5ရနော်အဲ့တော့နောက်တစ်ချိန် just for fun စမ်းကြည့်အောင်အဲ့ဒါဆရာတို့ကဒီမှာနောက်တစ်ချိန်စမ်းကြည့်ရင်ဒီခါဆိုဘယ်သူထွက်သွားမလဲကြည့်အောင်အဲ့တော့မင်းဘယ်သူထွက်သွားမလဲကိုခဏနော်ဒီကောင် run ကြည့်အောင်ပြန် run ကြည့်ပြီးနောက်တစ်ချိန် run မယ်ဒီခါဆိုဘယ်သူထွက်သွားလဲ1ထွက်သွားတယ်နော်1 pop ဖြစ်သွားတယ်ပြီးရင်ကြံခဲ့တဲ့ကောင်တောက်နောက်တစ်ချိန်ထပ် run ကြည့်အောင်နောက်တစ်ချိန်ဆိုရင်သူထွက်သွားမလဲကြည့်အောင်3ထွက်သွားတယ်ရနော်နောက်တစ်ချိန်စမ်းကြည့်အောင်7ထွက်သွားတယ်ရနော်နောက်တစ်ချိန်စမ်းမယ်8ထွက်သွားတယ်နော်အဲ့တော့ဒီ pop ဒီအဲ့ဒါပဲပေါ့ element တစ်ခုကိုထုတ်တယ်ထုတ်ပြီးတော့ကြတော့တခြား variable တွေမှာတင်ထားလို့ရတယ်နော်နောက် set ကို empty လုပ်ချင် set တော့ကြံခဲ့ရမယ်ဘာအထက်ထဲမှာရှိရဲ့ element တစ်ခုမှမချမ်းမြင်ဘူးဆိုရင်ဆရာတို့ကဘာလို့သုံးမလဲဆိုတော့ clear ကိုသုံးတယ် s.clear အဲဆို s ဒီ set တော့ဖြစ်နေတယ်ဒါပေမဲ့ is empty set ဘာမှမပါတဲ့ set ဖြစ်နေတယ်သူ့ကို run ကြည့်တွေ့နော် set တော့ဖြစ်နေတယ်သူရဲ့ type ဒီဒါပေမဲ့တန်ဖိုးကတစ်ခုမှမရှိရောနော်အဲ့တော့ဒီမှာ type of s လို့ကြည့်ရင်သူက set တော့ဖြစ်စေပဲဒါပေမဲ့တမိုးတော့ဘာမှမရှိ element ဘာအထဲမှာဘာမှမရှိ empty set လို့ခေါ်တယ်နော် now of course Python မှာအဲ့ s ဆိုတဲ့ set တစ်ခုလုံး variable တစ်ခုလုံးကို wasp area နဲ့ဖြစ်ချင်
delete နဲ့ဖြတ်လို့ရတယ် del space s အဲဆိုရင် s ကိုရအောင်မရှိရောအဲ့တော့ဒီမှာဆို error တက်မယ်ဘာလို့လဲ s ဒီဖြတ်ပြီးတာကိုဆရာ print s မရှိရောတဲ့ variable name ကိုခေါ်တာဖြစ်တဲ့အတွက်သူဒီဘာအတွက်လဲ name error အတွက်ဒါနော် undefined မရှိတဲ့ name ကိုပြန်ခေါ်လို့ဒါနော်အဲ့ဒါဒီ set နဲ့ပတ်သက်ပြီးတော့သိရမယ်အခြေခံ method တွေဆရာတို့ပြန်ပြောမယ် set ရှိပြီးသားတွေကိုတခြား set တစ်ခုပေါင်းရင် update နဲ့ပေါင်းမယ် set တစ်ခု union လုပ်ချင်ရင် dot union method နဲ့သုံးမယ် set1 dot union set2 intersection လုပ်ချင်ရင် set1 dot intersection s2 two element တွေယူရ now difference လုပ်ချင်ရင် s1 dot different s2 အဲ့ဒါဒီ difference ဒီ s1 နဲ့ s2 ကိုနှုတ်တာနဲ့ s2 နဲ့ s1 ကိုနှုတ်တာမတူဘူး s1 နဲ့ s2 ကိုနှုတ်ရင် intersection ထပ်နေတဲ့ကောင်တွေကိုဖယ်ပြီးတော့ s1 နဲ့ကျန်တာကိုရေးမယ် s2 နဲ့ s1 ကိုနှုတ်ရင်ထပ်နေတဲ့ကောင်တွေကိုဖယ်ပြီးတော့ s2 နဲ့ကျန်တာကိုရေးတယ်ဟုတ်ပြီနော်အဲ့ဒါပြီးတော့ set ထဲကို element တစ်ခုပဲထိုးချင်ရင် dot add of value ဆိုပြီးတော့ထိုးချင်တဲ့ value ကိုရေးပေးမယ်set ထဲကနေ specific element ကို value နဲ့ထုတ်ချင်ရင် dot remove နဲ့ထုတ်အဲ remove က value ထုတ်ပေးလို့ရမှာ10ထုတ်ပေးချင်ရင်ထုတ်ချင်ရင် dot remove တမ်းဒါပြီး discard လဲထိုးနေလောက်အောင်ပဲအဲ့ဒါပြီးတော့ဆရာ pop ဒီ set ထဲကနေအဲ့တန်မိုးကိုထုတ်ပြီးတော့တခြား variable တွေကိုတင်လို့ရဒါပေမဲ့သတိထားမယ်နော် list မှာ pop ဒီ index နဲ့ pop လုပ်လို့ရပါမယ် set မှာမရဘူးဘာလို့ set ကသူက index ပဲမဖြစ်လို့ပေါ့ဒါနော်အဲ့ဒါပြီးတော့ set ကို empty လုပ်ချင်ရင် s.clear off ဆိုပြီးတော့ရေးမယ် method ဖြစ်တဲ့အတွက်ခွင့်ပါအဲ့ဆိုသူဒီ empty set ဖြစ်သွားမယ် was page ရဲ့လုံးဝထွက်ချင်တော့ delete s နဲ့သွားမယ်ရအောင်နော်အဲ့လောက်ဆိုရင်အားလုံး set ကိုဆရာတော်ကရှင်းပြီလို့ယူဆတယ်ဟုတ်ပြီနော်အဲ့တော့ဒီနေ့မှာတော့မင်းတို့က set နဲ့ပတ်သက်တဲ့ method တွေကိုကြည့်ခဲ့ပြီဖြစ်တယ်အဲ့ဒါတွေကိုဆရာတော်ကကိုယ့်အကို permanent line သုံးနိုင်အောင် video ကြည့်ပြီးတွေးမယ်တခြား examples တွေကိုကိုယ့်ဘာသာကိုရေးကြည့်မယ်အဲ့တော့ဒီနေ့နှုတ်ဆက်ခင်မှာပြောချင်တာတစ်ခုကတော့ set ဒီ element တစ်ခုချင်းကိုခေါ်ပြီးတော့လှုပ်ဆောင်တာတဲ့ group တစ်ခုလုံးကို union လုပ်ချင်တာတော့ဒါမှမဟုတ်ရင်သူတို့ကပြောတဲ့ intersection တို့ difference တို့သူက group operation set like group like လုပ်ချင်တိုင်းမှာ set ကိုသုံးတယ်သင်္ချာရလဲ set ရဲ့အသုံးတွေအဲ့ဒါပဲပေါ့အဲ့တော့မင်းတို့က set ကိုသူ့ရဲ့အသုံးကိုနားလည်ပြီးတော့အုပ်စု like operation တွေလုပ်တိုင်းပဲ set ကိုသုံးမယ်ဒီအခုရှိရဲ့ method တွေကိုသုံးလို့ရတယ်ဆိုတာကိုသိရမယ်ပေါ့ဟုတ်ပြီနော်အဲ့တော့ set နဲ့ပတ်သက်လို့ကတော့ဒီလောက်ပါပဲဆရာတို့ဗီဒီယိုတွေကိုကြည့်နေတဲ့လူတွေ like လုပ်တဲ့လူတွေမေးစာရှင်မေးခွန်းတွေအောက်က comment မှာရေးစေချင်တာတွေမေးချင်တာတွေကိုရေးထားမယ်နောက်ဗီဒီယိုတွေမှာ guest တွေနဲ့ပါပြီးတော့လက်တွေ့ပု္ပ္ပစာတွေဒါမှမဟုတ်တခြားအကြံဉာဏ်တွေကို share လုပ်ချင်တယ်ဆိုဆရာတို့ကိုအဲ့ comment မှာတော့၎င်းဆရာတို့ page chat box မှာတော့၎င်းလာပြောလို့ရတယ်အဲ့ဒါဆရာတို့ကဖိတ်ခေါ်ပြီးတော့အများနဲ့ share လုပ်ရတယ်ဟုတ်ပြီနော်အဲ့တော့ဆရာတို့ channel ကိုတခြားဒီလို computer programming ကို online လေ့လာနေတဲ့ကျောင်းသားကျောင်းသူတွေနဲ့တခြားလေ့လာနေသူတွေလေ့လာလို့ရအောင်အများနဲ့လည်းတကယ်ချင်းတွေနဲ့လည်းမျှဝေပေးပါဦး။နောက်ဒီ channel ကိုပထမဆုံးကြည့်နေတဲ့လူတွေကတော့ဆရာတို့ရဲ့ဒီ Python programming essential ရဲ့ playlist တစ်ခုလုံးကိုကြည့်ချင်အခုလက်ရှိဒီမှာပေါ်လာတဲ့ဆရာတို့ကplaylist ရဲ့နေရာကိုထောက်ပြီးတော့ကြည့်လို့ရပါတယ်။အားလုံးပဲဒီတစ်ပတ်မှာတော့ဒီလောက်ပါပဲ။အားလုံးပဲ bye bye